ပြည်တွင်း၅ဆေးခွက်အနေနဲ့ရခိုင်ပြည်ဝထက်ထွက်ဝဲကြော်ခံကြဆင်းနေပါတယ်။သတင်းပြည်စုံကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာ။ပြည်တွင်း50ခွက်အခြေအနေမှာလဲရခိုင်ကတနေ့ကိုတန်ချိန်6သိန်းခန့်စားသုံးနေရမှာယခုခါမှာတော့တနေ့ကိုတန်ချိန်2သိန်းဝန်းကျင်ခန့်သာရောင်းချပေးနေရတယ်လို့မြန်မာနိုင်ငံငါးလုံငန်းအဖွဲ့ချုပ်မှအထွေထွေတွင်ရင်မူဦးဝင်းကျင်ကပြောပါတယ်ဒီခွက်နှစ်ခုစလုံးကကျွန်တော်တို့ရောင်းအားကျသွားတယ်ဈေးကြီးကျတယ်ပေါ့ဗျာအဲ့တော့ရောင်းအားဘယ်လောက်ကြီးကျသွားလဲဆိုတော့ဥပမာပေါ့စီးနေတိုင်းစံပြ5ဈေးနဲ့ခြေပြောက်လက်သားဈေးကြီးပေါ့ဒီဈေးကြီးနှစ်ခုကရပေါ်မှာအဓိကကျတယ်အဲ့ဒီဈေးကြီးတွေမှာဒီကြေမွေးမြူနာကတနည်းကိုပိတ်တာကြီး6သိန်းလောက်ပုံမှန်ရောင်းနေရတယ်ဘာလို့2သိန်းလောက်ပဲရောင်းနိုင်တဲ့အခြေအနေဖြစ်သွားတယ်ပေါ့ဗျာအဲ့တော့ဟိုသဘောကတော့ဟိုသုံးပုံပုံလောက်ပဲရောင်းရတော့တယ်သဘောဖြစ်သွားတာပေါ့အဲ့တော့ဒါတော့ပြည်တွင်းမှာလည်းဈေးကွက်ကဒီဦးနေပေါ့ဒီဈေးကွက်ကြီးတော့တော့ဖြစ်သွားတယ်အဲ့ဒီနောက်ဆက်ပြီးဈေးကြီးကျသွားတာပေါ့အဲ့ဒီပါလည်းဒုတိယကောင်းပဲဈေးပါဖို့တဲ့လုပ်ငန်းတွေလည်းအဲ့လိုဈေးကျလာလို့ဟိုညော့သွားတာလို့အဲ့လိုဖြစ်သွားဖြစ်တဲ့အတွက်ကြောင့်ဒီရက်ကုန်ရဲ့လက်ရှိအခြေအနေကိုကျွန်တော်ခြုံပြောရမယ်ဆိုရင်တော့ဈေးကြီးကျနေတယ်တက်တာတက်ကကျောင်းအားကြီးကျနေတယ်ပေါ့နော်အဲ့ဒါလည်းလက်ရှိကျုံတွေ့နေရတဲ့ဆက်သေးပေါ့ဗျာလက်ရှိပြည်တွင်းမှာယောဂကူးစက်မှုမြန်မာနေမှုကတကြောင်ပြည်သူများအနေနဲ့ stay at home နေထိုင်မှုနဲ့စီးပွားရေးလုပ်ငန်းများရရှိပိတ်ထားမှုကြောင့်အခုလိုရေထွက်ကုန်စားသုံးမှုနှေးပါလာတာဖြစ်ပါတယ်ဒါကြောင့်အခုတိုင်းသာဆက်သွားပါကရေရှိမှာငါးမွေးမြူရေလုပ်ငန်းရှင်များအနေနဲ့ထုတ်လုပ်မှုရောကျသွားနိုင်တယ်လို့အိုးဝင်းကျိုင်ကပြောပါတယ်အခုပဲခင်ဗျားဒီကံကြီးကပေါ်နိုင်တဲ့ငါးလီရှိပါရဲ့နဲ့ဈေးကွက်ကလက်မခံတော့ကုန်တွေထပ်ကုန်လို့နောက်ပါပေါ့နော်အဲ့ကုန်တွေတွေးထားမွေးထားတဲ့ဈေးစကားတွေနဲ့နောက်ရတဲ့ဈေးနှုန်းတွေနဲ့ဝင်းပြူသူတွေကအကျိုးများမရှိတော့ဘူးပေါ့ဗျာမရှိတော့တဲ့အချိန်မှာသူ့လက်ထဲရှိတဲ့ငါးဟုတော့ငွေပေါ်ဖို့ရောင်းမှုရောင်းကျင်လာတော့မှရောင်းကျင်နဲ့ရောင်းလို့မရဘူးပေါ့ဈေးကွက်ကအခက်အခဲဖြစ်နေတော့ပေါ့ဒီဘက်မှာငနေမှုတွေဖြစ်နေတဲ့ခါကျတော့ကျွန်တော်တို့ကအဲဒီဝေးပြီးလားငါးကြီးပြန်ရောက်ပြီးရင်တော့နောက်တစ်ခါပြန်ပြီးရှော့မှုရမလားအဲဒီဘက်ချီနေတာဘယ်လိုရှိမလဲဆိုတော့ဟာဒါတွေးရစရာဖြစ်နေတာပေါ့နော်လက်ရှိမှာကိုဗစ်ကာလအတွင်းတခြားကဏ္ဍများနဲ့နှိုင်းယှဉ်ပါကရေတကုံကဏ္ဍဟာထိခိုက်မှုအ ਨੇ ဆုံးဖြစ်နေသေးတယ်လို့သိရပါတယ်မွေးမြူရေလောက်ကန်သူများအနေနဲ့ထိခိုက်မှုဖြစ်နိုင်ခြင်းအ ਨੇ ဆုံးဖြစ်ဖို့အတွက်လည်းမွေးမြူမှုနှုံးကိုချော့ချဖို့ပြင်ဆင်နေတယ်လို့သိရပါတယ်ခင်ဗျာကျွန်တော်ရဲကူကူပါ